မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းလောင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာနိုင်ငံခြားရေးဝန်ကြီးဆိုသူဝနမောင်လွင်၏ထုတ်ပြန်သောကြေညာချက်များစွာတဲ့တွင်နောက်ဆုံးတစ်ခုအဖြစ်အာဆီယံထူးတန်တမန်ဤအမျိုးသားညီညွတ်ရေးအစိုးရနှင့်တွဲဆုံရန်တောင်းဆိုချက်ကိုပယ်ချလိုက်ပြီးအကြမ်းဖက်သမားများဖြင့်သတ်မှတ်ထား၍သဘောမတူဟုပါရှိလာခဲ့ပြီဖြစ်သည်။ထို့အပြင်ကမ္ဘောဒီးယားနှင့်မလေးရှားကိုလည်းအာဆီယံစင်မြင့်ကိုအသုံးချပြီးအကြမ်းဖက်ဝါဒတိုက်ဖျက်ရေးမူကိုအားနည်းအောင်မလုပ်သင့်ဟုလည်းပါရှိလာခဲ့သည်။ကမ္ဘောဒီးယားတွင်ကျင်းပပြီးစီးသွားခဲ့သည့်အာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးအပြီးတောက်ကြာနေထုတ်ပြန်သောကြေညာချက်တွင်ပါရှိသည့်မြန်မာအနေဖြင့်အထူးတန်တမန်ခီးစဉ်အတွင်ဖြစ်ပေါ်နေသောပဋိပက္ခတွင်ပါဝင်နေသူများနှင့်တွေ့ဆုံခွင့်ရရည်အစဉ်ပြေချောမွေ့အောင်ဆောင်ရွက်ပေးရန်တိုက်တွန်းချက်ကိုခေါင်းမာစွာဆန့်ကျင်လိုက်ခြင်းပင်ဖြစ်သည်အစည်းအဝေးတက်ရောက်လာသည့်အဖွဲ့ဝင်နိုင်ငံအများစုကအထူးတန်တမန်အနေဖြင့်နိုင်ငံတော်တိုင်ပင်ခံနှင့်တွေ့ဆုံခွင့်ရရည်ဆောင်ရွက်သင့်သည်ဟုပြောဆိုခဲ့ကြောင်းအစည်းအဝေးနှင့်နှီးဆက်သည့်သတင်းရက်ွက်ကိုကိုးကား၍ကြိုးတိုးသတင်းတွင်ဖော်ပြထားခဲ့သည်ထို့သောအာဏာသိမ်းအဖွဲ့၏ကြေညာချက်နှင့်အတူ၎င်းတို့ဘက်ကသွေးတောက်ညီနောင်ကြီးဟုအမွန့်တင်ထားခဲ့သည့်ဟွန်ဆန်အားပျောင်ပျောင်တင်းတင်းအန်တာဂေါဆာလုလိုက်ခြင်းဖြင့်ထောက်ခံမှုဆုံးရှုံးသွားခဲ့ပြီဖြစ်သည်ဟွန်ဆန်၏မြန်မာပြည်နှင့်ပတ်သက်ပြီးသူ၏မူဝါဒအပေါ်အဖွဲ့ဝင်နိုင်ငံများကြားစိတ်ပြက်လက်ပြက်ဖြစ်လာပြီးတောင်တရုတ်ပင်လယ်အတွင်းပိုင်ဆိုင်မှုညင်းပွားနေသည့်နိုင်ငံများကြားတင်းမာမှုများထွက်ပေါ်လာနေသည်ထို့အတွက်ဟွန်ဆန်အဖို့သူ့အားနောက်ွယ်မှလမ်းညွှန်နေသောတရုတ်အားစိတ်အနှောင့်အယှက်မဖြစ်အောင်နှင့်အဖွဲ့ကြီးအတွင်းသူ့အပေါ်အယုံကြည်ရှိရေးကြားထိညှိသွားရသည်တဖြည်းဖြည်းနှင့်ခက်ခဲလာနေရပြီဖြစ်သည်ထို့သောအာဆီယံထူးတန်တမန်သည်မြန်မာတို့စီစဉ်ထားသည့်အတိုင်းရောက်လာပြီး၎င်းတို့လက်ညှိုးထိုးပြသူများနှင့်တွေ့ဆုံသွားရန်ရှိမရှိကိုမူစောင့်ကြည့်ရအောင်မည်ဖြစ်သည်ထွက်ပေါ်လာနေသည့်လွတ်လပ်သောသတင်းဌာနများ၏ထုတ်ပြန်ချက်များအရစစ်ကောင်စီသည်သာတိုင်းရင်းသားပြည်သူများအားစစ်ရှောင်စခန်းများပါမကျန်ဘုံကျဲတိုက်ခိုက်ခြင်းခုခံတွန်းလှန်စစ်ကိုဆင်နွှဲနေသည့် PDF များအားထောက်ခံသည်ဟုစွပ်စွဲချက်ဖြင့်လူများကိုဖမ်းဆီးတပ်ဖြတ်ခြင်းရွာများကိုမိရှို့ခြင်းများနေ့စဉ်နှင့်အမျှကျူးလွန်လျက်ရှိနေသည်ကိုတကဘာလုံးကသိရှိနေကြပြီလည်းဖြစ်သည်အဆိုပါအဖွဲ့အစည်းမှပုံကူများကကမ္ဘာတရားရုံးသို့တက်၍လူမျိုးတုံးတက်ဖြတ်မှုများကျူးလွန်သည်ဟုစွပ်စွဲထားသောအမှုကိုခုခံခြေပရန်ခွင့်ပြုလိုက်သည့်အတွက်ကြားရသူအပေါင်းကြက်တည်တည်သွားကြရပြီဖြစ်သည်ထို့သောကမ္ဘာတရားရေးစင်တာအဖွဲ့ဥက္ကဋ္ဌဖြစ်သူအကီလာရာဟာခရစ်ရှနာကထို့သို့ထူးခြေခွင့်ပြုခြင်းသည်၎င်းတို့အားတရားဝင်ဖြစ်အသိမှတ်ပြုခြင်းဟုသဘောမတက်ရောက်ကြောင်းနှင့်နိုင်ငံတွင်းရှိရိုးဟင်ဂျာများသာမကလက်ရှိကျူးလွန်နေမှုများအတွက်တာဝန်ခံယူမှုတည်ဆောက်ရန်အုတ်မြစ်များချပေးသည့်သဘောဖြစ်သည်ဟုဆိုသည်ဆိုလိုသည်မှာတရားလိုအဖြစ်တိုင်ကြထားသည့်ဂမ်ဘီယာမှ၄ရက်ကြာလူသိရှင်ကြားပြုလုပ်မိဂျာနာစစ်ဆေးပွဲတွင်၎င်းတို့ကျူးလွန်သောပြစ်မှုများကိုတပ်သေးအထောက်ထားပြေဆုံးဖြင့်ထပ်မံတင်ပြခွင့်ရရှိသွားမည်ဖြစ်သောကြောင့်ပင်နောက်ပိုင်းတွင်မြန်မာအားဂျီနိုဆိုက်ကျူးလွန်သည်ဟုကမ္ဘာတရားရုံးကဆုံးဖြတ်ချက်ချမှတ်လိုက်မည်ဆိုကကုလသမဂ္ဂအနေဖြင့်နိုင်ငံတကာရာဇဝတ်မှုဆိုင်ရာတရားရုံး ICC တို့ကျူးလွန်သူများအားဆက်လက်အရေးယူရန်မဖြစ်မနေလွှဲပြောင်းပေးရမည်အနေထားဆက်ရောက်လာသည်ထို့သောအမှုကိုစီရင်ချက်ချဖို့ကအချိန်များစွာကြာမြင့်အောင်မည်လည်းဖြစ်သည်ကျူးလွန်သူများထို့သောကျူးလွန်ရန်စေခိုင်းသူများအဖို့တရားဥပဒေ၏လက်တံကြီးမှာမိတို့များပြေးလွတ်နိုင်တော့မည်မဟုတ်ပဲတဖြည်းဖြည်းနီးကပ်လာနေပြီဖြစ်သည်ကသိကြနေပေသည်ယခုလအစောပိုင်းကပင်ကုလလုံခြုံရေးကောင်စီမှနိုင်ငံတွင်းအကြမ်းဖက်မှုများကိုချက်ချင်းလက်ငင်ရပ်တန့်ရန်နိုင်ငံတော်အတိုင်းပင်ခံဒေါအောင်ဆန်းစုကြည်အပါအဝင်လက်လွတ်စပယ်ဖမ်းဆီးထားသူများကိုပြန်လွတ်ပေးရန်တောင်းဆိုခဲ့ပြီးလည်းဖြစ်သည်လက်ရှိတွင်နိုင်ငံတကာ၏အတိမတ်ပြုခံရရေးဆိုသည်ကိုပြည်တွင်းရှိ၎င်းတို့အားမျက်စိမိတ်ထောက်ခံနေသူများအတွက်ဝါဒဖြန့်ချီရေးကြိယာဖြစ်သောအတုံးပြုနိုင်ရန်စိတ်စောလျက်ရှိသောစစ်ကောင်စီအဖို့နောင်ခါလာနောင်ခါဈေးဟုသာသဘောထားကရောက်လာကြတော်မူဖြစ်သည့်စစ်ကောင်စီအဖို့ကဟိတ်တို့တွားရောက်ခွင့်ရသည့်အရေးကိုပင်ရေးကြီးခွင့်ကျယ်လောက်ခါဂုံယူနေရသည့်ဖြစ်ရောက်နေသည်ရခိုင်ဘုတ်တန်းရွှေ၏ခြေရလက်ရတစ်ခုဖြစ်သည့်ဦးသိန်းစင်၏ငိမ့်ချစွာအာဏာလွှဲပြောင်းပေးနိုင်ခဲ့သည်ဆိုသောတမိုင်းတွင်မြေဂုံယူဝင်ကြွားမှုများသည့်လေလေနှင့်အတူပြောက်ွယ်သွားခဲ့ရပြီဖြစ်သည်ငိမ့်ချစွာအာဏာလွှဲပြောင်းပေးနိုင်ခဲ့မှုအစားငိမ့်ချစွာစိတ်ရှိရှိထားရေးအဖြစ်ပြောင်းလဲသွားခဲ့ရပြီဖြစ်သည်မင်းအောင်လှိုင်ဖိုးအာဏာသိမ်းပြီးတိုင်းပြည်ကိုလွယ်လင်းတကူဆက်လက်အုပ်ချုပ်သွားရန်စိတ်ကူးခဲ့တော်လဲယခုအခါတောင်ကုန်းတစ်ခုပေါ်သို့ကြောက်တုံးကြီးထန်းကတက်လန်းနေရသည့်အဖြစ်နှင့်ကြုံနေရပြီဖြစ်သည်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်သည်မြန်မာအားနိုင်ငံရေးနှိပ်ကွပ်နိုင်ရန်အဖက်ဖက်မှစီးပွားရေးပိတ်ဆို့နေသည့်ကြားမှာစီးပွားရေးကိုဥမော့အောင်ကြိုးပမ်းနေသည်ဆိုသည့်အားအလုံးနှင့်တက်သည့်ပြနေသည့်ပုံကိုတွေ့ရ၍အားတက်မိကြမည်မှာအမှန်ပင်ဖြစ်သည်ပြည်သူတို့၏ခုခံတွန်းလှန်ဆက်မုတ်ချအောင်ရမည်